အားလုံးမင်္ဂလာပါရှင်ဒီနေ့မှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမင်းသွေးသစ္စာရေးသားတဲ့တမိုးလုံးဖျောက်ဆက်ရဲ့ဒုတိယပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။နောက်တနေ့မနက်မှာဖျောက်ဆက်ခရီးထွက်ခွာသွားပြီ။သူကခရီးမထွက်ကမေကိုထုံးလို့နှုတ်ဆက်ပြီ။ဒီမှာကိုထုံးလို့နမ်မြရီကသူ့ရဲ့အခက်ခဲတွေအကူအညီတောင်းဆင်ကြတဲ့ဟာကျိုးကငွေကြေးမလုံမလောက်နဲ့သူ့ရဲ့လက်တိုင်မှာဆွဲထားတဲ့ပတ်တမ်းများဖျက်နဲ့လူ့ရတနာတွေချုပ်ပေးတယ်။ဒီကိစ္စအောင်မြင်လဲထပ်ပြီးကျေးဇူးဆက်ပြရစီလို့ပြောတယ်။ကျုပ်ကအတန်တန်ညှင်းပယ်ခဲ့တာ။ "तू ကလက်မခံပါဘူး။ဒါနဲ့ပဲကျုပ်ကမိန်းကလေးရဲ့ပစ္စည်းတွေကိုကျုပ်လိမ်လည်မီထွက်ပြေး။ဘလို့လုံးမလဲလို့မေးတော့နမ်းမြအရာကောင်းခပဲ။ကျမဦးလေးဖျောက်စိတ်ကိုယုံကြည်ပါတယ်လို့ပြောတယ်။ဟောရီကဂတိပါအိတ်ရှုံလေးထဲမှာနမ်းမြအရာပတ်တမ်းများဖျက်နဲ့လူ့ရတနာတွေပါတယ်။ခမရကိုကျုပ်ပေးခဲ့ပါတယ်ကိုထုံးလို့။ဒါရီကိုခမရကြိုက်တဲ့လောက်တုံးဆက်ခွင့်ရှိပါတယ်။ကျုပ်စကားကိုညှင်းဆက်မှမကြိုးစားပါနဲ့။ခမရတို့တာဖာရဲ့ရှိရာရှိသေးရဲ့မဟုတ်လား။ကိုထွန်းလူလည်းညှင်းဆက်ခြင်းမပြုပဲယူထားလိုက်တယ်။ထုတ်ပြစည်းကိုတေးချသိမ်းထားပြီးတနေ့မှဖြောက်စရက်လက်ထဲကိုပြန်အပ်ရမယ်။ကျေးဇူးတရားဟာငွေကြေးနဲ့အယောင်အစွန်းထင်းမရှိရ။အော်ရာအဲ့ရနူတော့ဖြောက်စစ်ကိုမတွေ့ရကြောင်းဖခင်ကိုမေးမြန်းလိုက်တယ်။ကိုထွန်းလူဟာတမိုးလုံးဖြောက်စစ်တော့နောက်တနေ့မှထွန်းလင်းမို့ခရီးထွက်သွားပြီးတိုင်။ငါသားဒီနေ့ကစားပြီးတော့ယောက်ျားကိုတတ်အပ်တဲ့ကိုခန့်ပညာသင်ရမယ်။ခန္ဒီဘက်မှာအဖေမိတ်ဆွေရှမ်းတိုင်းဆရာကြီးဦးဆိုင်လုံရှိတယ်။ဘသူရို့ရှောက်ရကိုခန့်ပညာသင်ပေးနေကြတဲ့ကျုပ်တင်ချင်နေတာအဖေဟာဒါပေမဲ့ရှောက်ယူဆရာမတင်ချင်တာနဲ့စိတ်လျှော့လိုက်ရတာ။ငါတညံလဲကောင်းတာပဲ။ပေါ့ပေါ့ပပဖြစ်ဖြစ်လဲလဲရှိတာပဲ။ဦးဆိုင်လုံကပညာကောင်းပေမဲ့မထင်မရှားနေတတ်တဲ့ရွက်ပုံးသည်။သူဟာမင်းအတွက်ဆရာကောင်းတယောက်ဆိုတာမကြခင်သိလာမှာ။သူကမဟာမြိုင်ဘက်သွားပြီးမကြကနတော်လိုက်တဲ့တော့မင်းတို့အတွေ့အကြုံနဲ့အများကြီးရမှာညနေဆောင်အချိန်မှာကိုထုံးလို့ကအော်ရာကိုခေါ်ပြီးစင်ကလင်းခန်းဒီဘက်ကိုလှေလေးနဲ့ကူလာခဲ့တယ်။အော်ရာကိုတားဖာဆရာကြီးစီရောက်တော့ကိုထုံးလို့ကဆရာကြီးရဲ့ပညာအမှုကိုစက္ကန့်မို့အော်ရာကိုဆရာကြီးလက်ထံကိုအပ်ပါတယ်။ဆရာကြီးအိမ်မှာချိတ်ဆွဲထားတဲ့ဒူးလေးနဲ့တော်တရိတ်ဆံမျိုးစုံရဲ့ဥကောင်းတွေကိုကြည့်ရှုခဲ့ဘူးတယ်။နူးညံ့ဣဇလာရဲ့ကျားရဲ့အခင်ပေါ်မှာစိန်ကြကြထိုင်ခဲ့ဘူးတယ်။ဆရာကြီးကအော်ရာကိုလက်ခံတယ်။ငါဘသူ့ကိုမှတန်းပညာသင်မပေးတော့ဘူးအော်ရာ။ဒါပေမဲ့မင်းကိုတော့လက်ခံလိုက်မယ်။မင်းဟာနောက်ဆုံးတပည့်ဖြစ်သွားပြီ။အဲဒီနောက်မှာတော့အော်ရာကဖခင်ရဲ့ပပဲလုပ်ငန်းနဲ့အိမ်မှုကိစ္စတွေလုပ်ကံပြီးတဲ့နောက်ညနေဆောင်အချိန်တွေမှာတိုင်းဆရာကြီးဦးဆန်းလုံတွေရောက်ရှိနေလေတယ်။တခါတည်းမှာဆရာကြီးရဲ့အိမ်မှာပဲအိတ်ဆက်ပြီးတော့နောက်တနေ့မှပြန်ရောက်လာတယ်။ဒီလိုနဲ့နေလာရင်တနေ့ဘသူယူဟာခရီးထွက်ရာနဲ့ပြန်လဲရောက်ရှိလာတယ်။ဘသူကရောက်ရောက်ချင်းပဲ။ဖေအော်ရာတာဆိုင်းဆိုင်ဦးဆန်းလို့စီမှာကိုခန့်ပညာသင်နေရဆိုကျုပ်ကိုဘာဆင်အပြောလိုက်တယ်။တိတ်ကောင်းတာပေါ့။အော်ရာပြန်လာမှာပဲ။တပွဲတလန့်တော့လက်ရည်ဆမ်းရအောင်ပဲ။ဘသူရောအထုပ်ပိုးတွေချပေးရင်တော့သူ့ရဲ့အိတ်ကတရားငွေရင်းကားပြရီကိုတချင်ချင်းလှုပ်ခါပြရင်။အခုဆိုရင်ကျုပ်တို့အခချင်းငွေပြင်ရှောက်ရထပ်ပြီးပေါင်စုချလိုက်သေးတာ။ဒီတစ်ခါငွေမျိုးမျိုးမြတ်မြတ်ရလိုက်တယ်ဖေ။ငါတာဒီတိုင်းဆိုရင်မင်းခေးသွားတဲ့အလုပ်ကိုစိတ်ဝင်စားပုံပဲနော်မင်းကိုပိုင်လားတွေမွေးနိုင်အောင်ကြိုးစားရမယ်ပြီးရင်ကိုကုံပစ္စည်းတွေကိုတည်ယူရောင်းချနိုင်အောင်ထပ်ပြီးကြိုးစားရမယ်အဝိန်တို့လည်းတချင်ကလာအငှားလိုက်တယ်မှာပေါ့ပါနဲ့အခုအချိန်ကြီးဖြစ်လာတာကျုပ်ကလည်းအဲ့လိုဖြစ်အောင်လုပ်မှာပါဗျငါတာမင်းစီကအရက်နဲ့တမျိုးရတယ်မင်းအသက်ငယ်သေးရဲ့လေကျုပ်လုံနေအလုံနဲ့ဒါမျိုးတွေကကင်းကွာလို့မရအောင်အဖေကျုပ်စီကရှောက်ရဆိုရင်အရေးကသူ့အတွက်စမ်းမစမ်းခံမှုအတွက်အားစေးလို့ပြောတယ်။ဘာပဲဖြစ်ဖြစ်ဒီရွယ်မှာတော့ရှောင်စေချင်တယ်တာ။ကိုထွန်းလူတွေကဘဒူယူအတွက်ရှင်မောသွားတယ်။ဘဒူယူကအိမ်မှာကောင်းကောင်းအနားယူပြီးချိန်မှာအော်ရာပြန်ရောက်လာတယ်။ဘဒူယူကအော်ရာမင်းနဲ့ငါမျက်စိသွားပြီးတော့လက်ရည်ဆမ်းရအောင်။ဘဒူယူမင်းလက်ရည်ဆမ်းကျင်တယ်ဆိုရင်နောက်နေ့တွေအများကြီးရှိပါသေးတယ်ကွာ။မင်းအတွက်ခရီးရပြန်လာတော့ခရီးပန်းလာရမဟုတ်လား။ငါအတွက်ဒီလိုခင်းကြံမျိုးကိုမဆိုင်ပါဘူး။ဘာလဲ။မင်းကငါ့ကိုတစ်ချိန်လုံးအနိုင်ယူနေပြီ။ငါကဆရာရှောက်ရီစီမှာကိုခန့်ပညာသင်နေရဆိုတော့လက်အမီတွေးကြောက်လာတာ။မင်းကဒီလောက်တောင်စိတ်အားထက်သန်နေမှာတော့လေ။ငါဘက်ကအဆင်သင့်ပါပဲ။မကြမီသူတို့နှစ်ယောက်ကမျက်စိရှိတောင်ခွန်ပေါ်ရောက်ရှိလာတယ်။ထို့အချိန်ကိုထွန်းလူကမြေကမ်းပါပေါ်ကနေသူတို့လမ်းကြည့်နေတယ်။အချိန်အတန်ကြာတော့ဘသူယူပါ။ခေါင်းငိုက်ဆိုင်နဲ့ကမ်းပါပေါ်တက်လာတယ်။အော်ရတော့မြစ်ထဲမှာကိုလက်တန့်စင်ရင်ကြံရိတ်ခဲ့တယ်။ဘသူယူဟာအဖေဒီလိုတိုက်ခိုက်ရှင်များနိုင်ကျုပ်အော်ရအမြဲရှုံးနေနေရ။အဲ့ဒါဘာလို့လဲ။ဒီမှာငါသာမ
မင်းမအနိုင်ရိုးစိတ်တွေများလွန်နေတယ်။ထောတာကိုလည်းမထိနိုင်ဘူး။မင်းစိတ်ကအဲ့ဒီအတွက်ဘလို့မှတည်ငြိမ်မှာမဟုတ်ဘူး။လက်ရည်ချင်းတူနေရင်တော့စိတ်မတည်ငြိမ်ဘူးဆိုရင်ကိုယ့်ဘက်ကအနိုင်ကိုအခွင့်အလမ်းနဲ့ပလာတော့တာပဲ။အချိန်တို့တရွရွကုန်ဆုံးလာတဲ့အတူဘတူရီတို့လည်းလူပြိုပအယောရောက်ရှိလာပြီ။အော်ရပိုပြီးတည်ငြိမ်အေးစိတ်လာလားလား။ဘတူယူမှာတစားတစားပိုပြီးဆိုးသွမ်းလာတယ်။ရွာရဲဆိုးသွမ်းတယ်လို့အမိထွက်နေသူမှသမျှဘတူရွေအပေါင်းအသင်းတွေဖြစ်လျက်ဘဒူယူကရွေတူလူငယ်နဲ့တာမကလူကြီးတွေနဲ့ပါခိုက်ရင်ဖြစ်ပွားလေးရှိတယ်။ဘဒူယူကတော့ကုတ်ထွန်းလို့အဖေလူတွေကကြုတ်ကိုအထင်သေးတဲ့ပုံနဲ့ကြည့်ရမှခံနိုင်ဘူး။ဒါကြောင့်ကြုတ်အကြောင်းတရားပြလိုက်တာ။ဘဒူယူနဲ့အော်ရာမှာတအိမ်ထဲမှာနေပြီးမဲ့စုံတွေ့တဲ့အချိန်ဟာနေပါလာတယ်။အော်ရာဆရာကြီးဦးဆန်းလုံစီမှာတန်းပညာသင်ဆရာကြီးနဲ့တူအမဲပြည့်ထွက်ရမှာလိုက်နေရတယ်။ဘဒူယူကလည်းရှောက်ရီနဲ့တူလာအငှားလိုက်ရင်ခီးကျန်းတွေနှင်းနေရတယ်။ကိုထွန်းလူကတော့ရွာရပပဲဝဒနာပါတဲ့လူငယ်ကိုခေါ်ပြီးအခစားနဲ့ငားရန်ထားလေရဲ့ကိုထွန်းလူကတာနှစ်ယောက်အရွယ်ရောက်လာလို့သူ့ရဲ့ရှေ့အတွက်ပူပန်နေရတယ်လို့ဖြောက်စိတ်ကိုလည်းနှိမ့်စင်မြောင်းနေတတ်တယ်။ဖြောက်စိတ်ဟာနမ်းမြအေးဆွေမင်းကလေးရဲ့ပစ္စည်းချုပ်လိုက်လံရှာပွေးရင်ဘလို့ဖြစ်နေပြီမသိ။တနေ့အော်ရာဆရာကြီးဆန်းလို့အမဲပြစ်ထွက်ခွာသွားရအောင်မလိုက်ပဲအိမ်တွင်အောင်မင်းတစုံတရာကိုပြုတ်လို့လေရဲ့ထို့အရာတန်တဲ့ဒူးလေးတစ်လက်ဖြစ်လေတယ်။ဘသူယူကလည်းအားကြမကန်ပုံတရံစမ်းပြတဲ့ဓာကြီးတစ်လက်ကိုပြုလုပ်သေးတယ်။နှစ်ယောက်စလုံးပပယ်ပညာအခြေခံကိုတက်ကြွနေလေရ။သူတို့စိတ်ကြိုက်အားကျမတန်လောက်ကင်နေကြတယ်။တလားခန့်ကြတော့သူတို့အလုပ်ပြီးသွားပြီ။ထို့အခါဘဒူယူကဓာကြီးကိုလွှဲပို့လိုက်ပြီ။ဆရာလျှောက်ယူဓာပြသွားရမယ်။အချိန်အတန်ကြာတော့ရွာသားတယောက်ရောက်လာပြီ။ကိုထွန်းလူရွာရဲ့ကာလာသားတွေနဲ့လျှောက်ယူကိုဆရာတပည့်ပြဿနာတက်နေပြီ။ထို့အခါအော်ရကိုထွန်းလူကိုအဖေသူတို့ဒီလိုပဲမကြာခဏရန်ဖြစ်နေရပဲ။ပြီးတော့လည်းပြီးသွားတာပါပဲကျုပ်လိုက်သွားလိုက်မယ်သူတို့ရဲ့တဖက်ရွာဆိုရှေ့မြေကမ်းမကိုရောက်တော့လူတွေဝိုင်းအုပ်နေအောင်တွေ့ရတယ်လူအုပ်အလယ်မြေကွက်လမှာဘသူယူကဓာိုင်းဝင်လျက်စင်သေးရွာသားတွေတွေးမနေဘူးဆိုရင်ဟော်ရီစီဝါနဲ့ကြက်ရလန့်နေဆွေးပြီးဝင်လာခဲ့သူအနားမှာလက်ပိုက်ပြီးတော့တောင့်တောင့်ရှိနေရဲ့ရှောက်ရီရလဲလာကြလေကွာမင်းတို့ယောက်ျားရေမဟုတ်ဘူးလားနှစ်ယောက်စလုံးကမူးယဉ်နေပြီးတော့စိန်ခေါ်နေရဲ့ရွာသားတယောက်ကအော်ရာကိုမြင်သွားပြီ။ရွာရဲမိမပြုတ်လေတယောက်ကိုရှောက်ရနှောက်ရတာကိုလူငယ်ချွတ်တာစင်ဒီလိုဖြစ်ကြတာ။ထိုချိန်နာကလူငယ်တရားလှမ်းရှို့ကန်ဆွဲပြီးစီးဝိုင်းနဲ့ကိုခုံဝင်လိုက်ပြီ။ဘတူယူဒုတူအောင်စော်ကားတဲ့မင်းရဲ့ရှောင်းငါကိုယ်တိုင်ဖျက်ပြစ်မယ်။ထိုလူငယ်ကလှမ်းရှို့ကန်တွင်နဲ့တဝေးဝေးရမ်းပြီးတော့တိုက်ခိုက်လေတော့တယ်။တချိန်မှာဓာနဲ့လှမ်းရှို့ကိုထိခိုက်မိသွားလေရဲ့။နာကလူငယ်လက်ထက်လှန့်ရှေရအဝေးကိုလွင့်ဆင်သွားတယ်လို့လူကလည်းဘဒူယူရဲ့ခြေကံကြကြနောက်ကိုလမ်းမီလဲကျသွားလိမ့်ရဲ့ဘဒူယူရက်လိုက်စမ်းလူအုပ်ကြရတိုးပြီးအော်ရခြေလမ်းမမှန်နဲ့သူ့စီလာနေရဲ့ဘဒူယူလဲကျပြီးရှုံးနေသွားတဲ့သူမင်းထပ်ပြီးမတိုက်ခိုက်သင့်တော့ရှောက်ရလှုပ်လှုပ်ရှားရှားဖြစ်ပြီးတော့အော်ရကိုဒီပွဲကိုမင်းဝင်ပါလာစရာမလိုဘူးလေဒီမှာရှောက်ရင်ဘဒူယူမှားရင်နေရဲဆိုရင်ခမရတားတင်တယ်လေအခုတော့ဆရာတပည့်ကအပြန်လဲမြောက်ပင်ပြီးတော့မိုက်ကုံဖော်နေတာအော်ရမင်းထွက်သွားစမ်းမင်းကိုညီကိုချင်းဆိုပြီးငါတတ်ညာမှာမဟုတ်ဘူးနော်ဒီကနေ့ခြေတလန်းမှမယူနိုင်ဘူးဘဒူယူကဓာတ်ကိုဝေ့ရမ်းပြီးတော့အော်ရမင်းကြက်ရလက်နဲ့ကိုရွှေထိုချိန်လူအုပ်ထရာတယောက်ကအော်ရနာမည်ကိုအော်ဟစ်ပြီးသုံးခွမိန်တစ်ချောင်းပစ်ပေးလိုက်ရဲ့အော်ရဖမ်းဆုပ်ယူလိုက်ပြီဘဒူယူငါ့ကိုရှုံးနေအောင်လုပ်ပြီးမှဒီဘက်ကိုတိမ့်မယ်ဆိုရင်မင်းရဲ့စကားတီးပါစေ။ရွာသားတွေအော်ဟစ်အားပေးတဲ့နေရာတိုက်ပွဲစတင်တော့မယ်ဆိုတဲ့အထိကြရုပ်ချီးတိတ်ဆိတ်သွားလျက်ထိုချိန်အော်ရာသုံးခွမယ်ကိုဖွေရန်နေရာနေမြေမှာပြစ်ဆလိုက်ပြီ။ဘဒူယူမင်းကအရှုံးပေးပါရဲ့ဒီဘက်ကိုရက်လိုက်တော့အဲ့လိုပြောပြီးထိုနေရာလှည့်ထွက်သွားလျက်အော်ရာအရှုံးပေးပြီးမိမိကိုအနာယူသွားပြီးအထက်ဘက်ဖြစ်ပျက်တွေဖြစ်ပေါ်ခဲ့ပြီးမယ်အော်ရာနဲ့ဘဒူယူရဲ့ဆက်ဆံရေးတွေပြပြသွားခြင်းမရှိမကြမီမှာအော်ရာနဲ့ဘဒူယူတို့ထိတ်တရင်ဆိုင်မှုကြုံတွေ့ရတယ်။ထိုနေ့ကအော်ရာသူ့ရဲ့ဒူးလေးကိုစမ်းသပို့ရွာနားမှာလှည့်လေပြီးအမဲသားကောင်ငယ်လေးတွေပြစ်ခတ်တာဟာမှောင်ရီပြိုးမှပြန်ရောက်လာတယ်။ထို့အခါရွာအဝင်လဲစင်ကြီးလျှော့တနေရာရှိမြက်ခင်းအစမှာဘဒူယူကမိန်ကလေးတယောက်ကိုအတ္တမအနိုင်ကျင့်မှုကြိုးစားနေတယ်။အော်ရာအနေနဲ့ဒီကိစ္စကိုဘလို့မှလက်ပိုက်ခြင်းတွေမဖြစ်နိုင်ထိုအချိန်မြက်ခင်းနဲ့အမင်းကလေးကလူလဲထပြီးတော့သူမအုပ်အစာကိုလုံချောင်ပြုတ်ပြင်ရင်အော်ရရဲ့နေရောက်လာပြီလို့ပေါ့
ရှုမိပါလားနေညာကြီးမိုးချုပ်တီူပါလားလောက်တာလဲငါကုံကျူးတွေသွားတောင်းရင်လည်းအပြန်လဲမှာဘသူယူနဲ့တွေ့ရာ तू ကငါရဲ့ပပါဒီနေရာမှာလဲကြနေရပြောလို့ငါလိုက်လာတာဒီရောက်တော့မှငါ့ကိုလှည့်ပြားပြီးခေါ်လာတာငါတိတ်ဆက်တာပဲကဲနင်းပြန်တော့နောက်ဒီလိုမဖြစ်စေရတော့သူ့ကိုစားငါတောင်းပန်ပါတယ်ဟာဘသူယူမင်းမှရှောက်ရည်နဲ့ပေါမရောမိုက်စိတ်ဝင်နေအောင်ငါဘာမှမပြောချင်လူမိုက်လုံရင်လုံဒါပေမဲ့လူရုံမှာတော့မဖြစ်စေနဲ့ငါမှားသွားတယ်ငါမှဒီလိုအကျင့်စီမရှိပါဘူးရှောက်ရည်နဲ့အရက်တောင်းနေရှုမေကိုအင်းရှက်ဖြတ်သွားတာတွေ့လိုက်ရတာအဲ့ဒီမှာရှောက်ရည်ကဒီအချိန်မှာရှုမေကိုကြံစီဖို့အခွင့်ကောင်းမယ်လို့ပြောတာငါစိတ်တွေလွတ်သွားတယ်မင်းအဲ့လိုဆရာမျိုးဝေးဝေးရရှောင်တင်နေဘသူယူငါရှောင်စရာမလိုတော့ဘူးရှောက်ရီအဝင်ကဒီနေ့ပဲအလုတ်ကထုတ်လိုက်တာသူတရားနေထွက်သွားတော့မှမို့ငါ့ကိုနှုတ်ဆက်ပြီးဝိုင်းဖွင့်နေရတိတ်ကောင်းတာပေါ့ကွာသူတို့နှစ်ယောက်ပြားကမ်းမကိုသွားပြီးပြားဖို့ဖို့အချိန်ကျရောက်လာပြီဒါကြောင့်အော်ရာကဖခင်စီမှာခရီးထွက်ဖို့အကူခွင့်တောင်းလေးတယ်ထို့အခါကိုထွန်းလူဟာဒီမှာငါသာအခုတလောဘသူယူခြေလံတွေပြက်နေတယ်တတိထားအဖေစကားထူးကြနေပါလားလွန်ခဲ့တဲ့လကလေးကဘသူယူကအဖေစီမှာဖြောက်စိတ်အကြောင်းမျိုးမကြာခဏမေးမြန်းတတ်တာအဖေကဘသူယူမရှိခင်မှာအဖေရဲ့မိတ်ဆွေဖြစ်တဲ့ဖြောက်စိတ်ဟာဒီမှာတညတာတဲခုသွားတာလွဲပြီးဘာမှပြောမပြအောင်အဲ့တော့ဘသူယူကသိပြီးချိန်နဲ့ပုံမရဘူးအဲ့နောက်အဖေမရှိတဲ့အချိန်တွေမှာသူ့ပပဲဖို့ရတခုလုံးမြည်လံမတက်ရှာပွေနေတော့တာသူကအဖေစီမှာဖြောက်စိတ်ကပြည့်စုံပြီးအပ်ထားခဲ့မယ်ရိပ်မိပုံပဲအဖေပြည့်စုံပြီးခြေရလက်ရပြက်နေအောင်အဖေကောင်းကောင်းသိတာပေါ့ဘသူယူဒီကိစ္စကိုဘာလို့သိသွားလဲဆိုတာကိုစုံစမ်းကြည့်တော့တရခန့်ရှောက်ရီအဝင်းရောအကူကြီးတောင်းမင်းသူတို့အချင်းတွေကိုစောင့်ကြည့်ခိုင်းသိရတာရှောက်ရီစီကိုမကြာခဏရောက်လာတဲ့ခီးသွွားဧည့်သည်တွေကဖြောက်စိတ်ကိုရှောက်ပွေနေတဲ့သူတွေသူတို့ကအိန္ဒိယနယ်စပ်ကလူဆိုးရဆိုင်ရဲ့တပည့်တွေဆိုတော့ဖြောက်စိတ်အဖေစီမှာတညတာတဲခုသွားတာသိပြီးအဖေကိုသင်ကမကင်းဖြစ်နေရအဖေစီမှာဖြောက်စိတ်ကပြစ်စွေထားခဲ့တယ်လို့ယူဆခဲ့တာနောက်ဆုံးမှာရှောက်ရီနဲ့တာမင်းမင်းဘသူယူအတုံးချဖို့ကြံစီကြတယ်ဒီကိစ္စတွေအဝင်ကသူတို့ပြောစကားတွေတိတ်တဆိတ်နာတောင်းမင်းသိခဲ့ရတာထို့ကအော်ရာရှောက်ရီကအလုပ်ထွက်သွားပြီဆိုမဲ့လက်လျှော့မှာမဟုတ်ဘူးဘသူယူသူတို့ဒီပစ္စည်းတွေရရင်ချမ်းသာပြီဆိုရင်မလုံပေးထားပုံရတယ်ဒါကြောင့်ပြောတာပေါ့ဘသူယူကဒီလောက်မိုက်မယ်လည်းမမထင်ဘူးသူတို့သူ့အပေါ်ထားတဲ့မေတ္တာစေတနာတွေကနည်းနည်းလောက်ပြပြတော့ရောင်ပြန်ဟက်မှာပါအဖေသူတို့နှစ်ယောက်ခရီးမထွက်ပါမေးဘသူယူကအဖေသူတို့ခရီးအတွက်အကြမ်းအတမ်းခံနိုင်အောင်အရက်ချက်ပြီးယူသွားရမယ်လို့ပြောပြီးအိမ်ရှိမှာကိုယ်တိုင်ချက်လေရဲ့ပြီးတော့ဝါကြည့်တောက်တွေနဲ့အရက်ကိုထည့်လေရဲ့တို့အခါကိုထွန်းလူဟာအရက်ကငါသားရဲ့စင်ကျင်တော်တရားကိုအနာယူမသွားအောင်တတိထားပါလို့မှားလိုက်လေရဲ့အော်ရပြာကမပေါ်မှာရက်တန်နေရဲ့သူ့ရဲ့စိတ်ကတော့အတိတ်စီကိုလွင့်ပါနေရဲ့အချိန်ဘလောက်ကြာသွားရဲ့မသိသူ့ရဲ့နောက်ကလှုပ်ရှားမှုတစုံတရာကြောင့်နောက်ကိုလှည့်ကြည့်လိုက်တယ်ဘသူရွာခေါင်းငိုက်ဆိုင်ချပြီးသူ့စီကိုလှမ်းလာနေရဲ့အော်ရငါရှုံနေလာပြန်ပြီ။ငါဘုရားမှာဘာလို့ရှုံနေမှုနဲ့ကြုံနေရလဲ။မင်းဘာဖြစ်လာရလဲဘသူယူ။ဘသူယူကချက်တော်ဘလောက်အထိနှစ်သက်ဆွဲလန့်နေမယ်မသိ။အရင်တစ်ချိန်ပြဖို့ဖို့ရောက်ကြတဲ့ကဘသူယူစီကချက်တော်ဘလောက်ချစ်ခင်နေတဲ့တာကိုအော်ရနဲ့နာနဲ့မဆန့်အောင်ကြားခဲ့ရတယ်။ချက်တော်ကစိတ်ကြမ်းလူကြံဖြစ်နေတဲ့ဘသူယူရဲ့အချစ်ကိုငင်းပယ်လိုက်တာဖြစ်လိမ့်မယ်။ဒါကြောင့်အော်ရအချင်းချင်းမှာမင်းရင်ထဲကတကယ်နဲ့တရားမမင်းကလေးတွေ့လာအောင်ပါကွာ။ငါရင်ထဲမှာ तू ကလည်းပဲမင်းကလေးမှာအစားထုတ်လို့မရအောင်။ငါသိရယ်။ဘာပဲဖြစ်ဖြစ်ချရောငါရောက်ယူမယ်။အဲ့လိုဆိုရင်မင်းသူ့ရဲ့ခန္ဓာကိုပဲရမှာပေါ့။မိမတယောက်ရဲ့အချစ်ကိုအကျန်းနည်းနဲ့ဘလို့မှရအောင်ယူနိုင်မှာမဟုတ်ဘူး။အဲ့ဒီအတွက်ငါချရောကိုသူတပားလက်ထဲကိုထည့်လိုက်ရတော့မှာလား။ငါဆုံးဖြတ်ပြီးပြီ။နောက်တနေ့ရအောင်ဘသူယူဟာလူလူမျိုးလဲဆိုတာအားလုံးသိရမှာပါကွာလို့ကြုံသွားပြီးထွက်ခွာသွားလိမ့်မယ်။နောက်တနေ့ရောက်တော့အော်ရာအိယာနိုလာတော့ဘသူယူလင်းစီရဲ့အခြေရှိမြေကွက်လက်မှာတွေ့ရတယ်။ဒီနေ့လှုပ်လို့ဖြစ်ပါမလားဘသူယူ။မင်းမစိတ်တိကိုက်မယ်ဆိုတာငါသိတယ်။ဒီလုပ်ကိုရပ်ထားလိုက်လို့ငါတို့တော့မထိခိုက်ပါဘူး။ပြဖို့တဲ့အလုပ်ကိုမလုပ်လို့ဘယ်ဖြစ်ပါမလဲကွာ။လှုပ်ရမှာပေါ့။အချိန်အတန်ကြာတော့သူတို့နှစ်ယောက်ကပြကမ်းမထိတ်ကိုရောက်ရှိလာတယ်။ထို့နောက်အော်ရာကျင်တူရဲ့ထိတ်မှာခုတွဲရင်ပြာကမနေအောင်တဖြည်းဖြည်းဆင့်သက်ခဲ့တယ်။အော်ရာပေါ်မော့ပြီးအော်ဟစ်ပြီး။ဘသူယူကျို့ကိုရှော့ချလိ။ကြောက်ပစက်တွေရောက်ဖို့လိုသေးတယ်။သူတို့နှစ်ယောက်ရဲ့အကွာအဝေးမှာဝါးတပြန်စားလောက်တသားပဲရှိသေးတယ်။
အော်ရဘသူရွေးမျက်နှာမှာတမျိုးဖြစ်နေလို့တွေးမိပြီးရှင်ထဲမှာထိတ်ကနေဖြစ်သွားရတယ်။သူထင်တဲ့အတိုင်းပဲဘသူယူကအော်ရရဲ့စကားဆိုတော့ခေါင်းယမ်းပြီးလက်ထက်ကျူးစာကိုတိုင်ကုန်းမှာချီနှောင်ပြီးမင်းကိုအောက်ကိုရှော့ချပြီးဘာမှဖြစ်နိုင်တယ်လို့အပေါ်ဆွဲတင်မလဲမစင်းစားတော့ဘူးအော်ရမင်းဘာလုပ်တာလဲဘသူယူငါဘာလုပ်လဲဆိုတာမင်းမသိဘူးလားမင်းကိုလူလောကရံနေပျောက်ကွယ်သွားအဆုံးစီရင်ပြင်မလို့မင်းယူနေလားမင်းကအပေါ်တိတ်ကောင်းလုံးလုံးခတ်နေရ။ရှီစရာတော့အကောင်းသား။မင်းကိုတတလုံးအနိုင်မရခဲ့တဲ့ငါအခုအနိုင်ရတော့မယ်လေ။ချရောငါ့ကိုဘာပြောလိုက်လဲထင်တယ်။ဘဒူယူ။နင်ဟာအော်ရချေပြတော့မမေ့ဘူးတဲ့။အော်ရတာငါ့ကိုချစ်ခွင့်ပဲမယ်ဆိုရင်အချိန်မျိုးလက်ခံပါရတဲ့။မင်းဟာမရှင်ပြိုင်မဲတောင်မှအနိုင်ရတယ်အော်ရ။ဒါကြောင့်ငါလုပ်ရမယ့်အလုပ်ကိုလည်းပိုပြီးဆုံးဖြတ်ချက်ခံခံမှမှချလိုက်နိုင်တာ။ဒီလောကကြီးမှာငါအတွက်မင်းမရှိမှဖြစ်မှာ။ငါတို့အိမ်ကိုတညတဲခုသွားတဲ့ဖြောက်စိတ်ကြောင်ငါ့ကိုပြောစံအော်ရာသူအထားပစ္စည်းတွေဘာမှဖွက်ထားလဲဒီပစ္စည်းတွေတို့နဲ့ဘာမှမဆိုင်ဘူးဘသူယူအော်ရာဟောရီကျိန်ကျိုတဝက်တတိငါလှီးပစ်ခဲ့မယ်ကျန်တော့မင်းဆက်လက်အောင်မင်းဘသာစပီကပဲရောလို့ပြောပြီးဓာတ်ကိုလှုပ်ရှားလိုက်တယ်ဘသူယူလဲကမ်းမထိတ်ကနေပျောက်ကွယ်သွားလေရဲ့ဘသူရဲ့ရီမောတန်တတဲ့ကိုအော်ရာရဲ့နားထဲမှာကြားနေရတယ်အော်ရာအတွက်ဘလို့မှလှုပ်ရှားလို့မရအောင်ဖြစ်သွားလေရဲ့လေပြေလေးတစ်ချက်အဝေးမှာကျိုးကပြတ်သွားနိုင်တယ်ထို့အခါအော်ရာတိုင်းဆိုင်ဦးဆန်းလုံးရဲ့စကားကိုကြားယောင်နေမိရဲ့စိတ်ကိုတည်ငြိမ်အောင်စုစည်းပြီးတော့မရဏမင်းရဲ့ခေါ်တံကိုနားဆွေနေလေရဲ့ကျိုးစာတင်းကနေဖြစ်ပြီးလှုပ်ရမ်းသွားလေရဲ့အော်ရာရဲ့မျက်လုံးအစုံကဖြတ်ကနေဖွင့်ပြီးကြောက်ကမ်းမရံတဲ့ကိုလှမ်းမျောကြည့်မိရဲ့လူတစ်ယောက်ကကျိုးစာကိုဆွဲတင်နေတာထို့သူရဲ့မျက်နှာမှာတားမွေခေါင်းစွကြည့်ရဲ့မှာပျောက်ကွယ်နေရဲ့ဘလို့ပင်ဖြစ်စေအော်ရာအတွက်ကဲတင်ရှင်ရောက်လာပြီအော်ရာကြောက်ကမရံထဲကိုချီချမင်းသူ့ရဲ့အသက်ကိုကယ်လိုက်သူတေချာကြည့်ပြီးဝမ်းသာအားရနေဦးလေးဖြောက်စိတ်တမိုးလုံးဖြောက်စိတ်နေရာတကအေးကျုံရင်ရောက်ရောက်လာတဲ့ဦးလေးဖြောက်စိတ်ပဲတေဘေးနဲ့ကြုံနေရတာတီတီငိမ့်နေနန်းနဲ့မင်းရဲ့တတိကိုတော့ငါသဘောကျသွားပြီဦးလေးကဘယ်လိုလုပ်ပြီးတော့ရောက်လာလဲကိုထိုးလူကလမ်းညွှန်လိုက်တာငါ့မှာအေးတတိကိစ္စပေါ်လာလို့မင်းတို့စီကိုလိုက်လာတာမင်းကဘသူမကောင်းကြံပဲဆိုတာကိုထုံးလူတန်တရားဖြစ်နေအောင်မှန်သွားပြီပေါ့ငါဟော်ရီတောင်စင်းလဲမှာလူတယောက်ကိုတွေ့ခဲ့တယ်။ तू ကဘသူယူပဲဖြစ်ရမယ်။ तू လက်ထဲမှာဓာိုက်တလက်လဲခြင်ထားတယ်။ဘသူယူက तू ပြောပုံတိုင်းဆိုရင်အဲ့လန်တွားစရာအကြောင်းမရှိပါဘူး။ကျုပ်သေးချာတိတာတကူရှိတယ်။ပထမတကူကဘသူယူကမကြခင်မှာခြေထုံးဆွေမင်းကလေးကိုအလိုမတူပဲခေါ်ဆောင်လိုက်မယ်။ဒုတိယတစ်ချက်ကကျုပ်တို့ရွာအဝိန်တည်င်းပေးလိုက်တာ။ရှောက်ဝင်တဲ့အပေါင်းအပကုံတွေကကုံတယ်လာတဲ့တွေကိုလမ်းကဖြတ်တိုက်ပြီးလူယူဖို့ကြံစီနေရတဲ့အခုမင်းဘာလုပ်ချင်လဲကျွန်တော်ကဲတင်ရမယ်ကျုပ်တို့သိနေရတဲ့လားကုံတယ်တွေလူရက်ခံရတယ်ဆိုရင်ကျုပ်တို့လူမပီတာကြတော့မယ်အဲ့ဒီကိစ္စကိုလည်းတားဆီးရမယ်စိုက်သွားပြီဒီခီးမှမင်းကဥဆောင်ပြီးတော့အော်ရာဖြောက်စိတ်ကိုစကန်းချလင်းစင်စီကိုခေါ်ဆောင်လာတယ်လင်းစင်ပေါ်ရောက်တော့အော်ရာနှင်းမြန်စွာပစ္စည်းကိုတင်ဆက်ပြီးသူအတွက်လိုအပ်မဲ့လက်နက်ကရိယာတို့ပြင်ဆင်လေရဲ့ဦးလေးဖြောက်စိတ်ကျုပ်တို့တီတောင်ကျော့အတိုင်းကျွန်တော်တို့ဆွေမျိုးစုရဲ့ရှိတဲ့တဲလေးတွေစီကိုမြ мян သွားရမယ်ဒါဖြတ်လဲမယ်ခရီးရမဝေးกว่าပဲမယ်ကြောက်တောင်မြင်ကိုကုတ်ကပ်ပြီးတရားရာကြောက်လမ်းရကြမ်းတမ်းလေရဲ့တဲစုလေးရလူတွေမှာလုပ်ငန်းခွင့်မဝင်ပဲရွရွတဲဖြစ်နေကြတယ်ထို့အခါအော်ရာကျုပ်တို့နောက်ကျသွားပြီထင်တယ်သူတို့နှစ်ယောက်တဲအိမ်စုလေးကိုရောက်တော့အော်ရာရဲ့ထင်တဲ့အတိုင်းပဲဘသူယူကဂျရုံကိုအကြမ်းဖက်ပြီးမြင်းနဲ့တင်ပြီးခေါ်ဆောင်သွားကြောင်းသိလိုက်ရတယ်။ထိုတဲစုလေးမှာဂျရုံရဲ့ဆွေမျိုးသားချင်းတွေဖြစ်လေတယ်။ယောက်ျားသားတွေမှာပြာကမတဏီအောင်ရောက်ရှိနေရကြောင်းဘသူယူကအလွယ်တကူခေါ်ဆောင်သွားနိုင်တာ။သူတို့ကအခုအော်ရာနဲ့ဖြောက်စိတ်ကိုတော့ရှံပြုတ်ဖို့ဟန်ပြင်ကြတယ်။ဘသူယူမှာအော်ရာနဲ့ညီကိုတော်မန်သူတို့သိထားလေတယ်။အော်ရာနာဂစကားနဲ့ကောင်းကောင်းရှင်းပြပြီးဂျရုံမကြမင်းအရောက်ပြန်ပို့ပါမယ်လို့အာမခံလိုက်တယ်။ထို့နောက်ဖြောက်စိတ်ဘက်ကိုလှည့်ပြီးဦးလေးကျုပ်တော့အာမခံလိုက်ပြီးကျွန်တော်ကဲဖို့ပဲချန်တော့တယ်ဘသူယူမှမြင်းပါလာတယ်ဆိုတော့သူကရှောက်ယူလို့ဆိုနေပူပေါင်းသွားတာကျင်းတည်တယ်သူတို့ဘမစကန်းချမလဲဆိုတာကျုပ်တို့မသိဘူးဘလို့ပဲဖြစ်ဖြစ်ဟော်ရီနာဂတာနဲ့တခြားလောညီလန်ရှားပါစေကျုပ်မတွေ့တွေ့အောင်ရှာမယ်အော်ရာကျုပ်တို့လူဆိုတာလားကုန်တယ်တွေကိုလည်းလူရက်ကြမယ်လို့မင်းပြောခဲ့တာမိနေပြီလားဟုတ်တယ်လားကုန်တယ်တွေစီမှာကျုပ်တို့သွားပြီးပူပေါင်းနေလာရင်သူတို့နဲ့မလဲမတွေ့ရင်ဆိုင်ရမှာပဲဒီရက်ပဲအဝိုင်းရက်လာပြီနဲ့ကုံတဲ့တရားခီးထွက်ဖို့ရှိရယ်အ
အော်ရနဲ့ဖြောက်စိတ်တို့ဟာသဲစုလေးမှာအချိန်မဆိုင်မဲ့ခီးဆက်ခဲ့ကြတယ်။ဦးလေးဖြောက်စိတ်ရဲ့အရှုပ်အထွေးကိုလည်းပြောပါအောင်။နှမ်းမြအေးဆွေမင်းကလေးကြောင့်မင်းသိပြီသားပါ။ငါဟာမင်းဖခင်စီမှာပစ္စည်းတစ်စုပ်အပ်နေမင်းစံနဲ့ပစ္စည်းတို့ရှောင်ခီးဆက်ခဲ့။စံနဲ့ပစ္စည်းတွေဟာအင်္ဂလိပ်စစ်တပ်ကအရာရှိတယောက်လက်ထဲကိုရောက်သွားတယ်လို့သိတာတော့ငါအဲ့ဒီအရာရှိကိုအရင်ဆုံးရှာတာပေါ့နောက်ဆုံးမှအဲ့ဒီညနေပြူအရာရှိရာပြင်ဦးနေစစ်တပ်မှာရှိနေရတယ်ငါလည်းမေမျိုးတမ်းမိလိုက်ရတာပေါ့မေမျိုးရောက်တော့ငါရင်ဝအောင်ဖနောက်နဲ့စီးပြီးအကန့်ခလိုက်ရတယ်လို့တတင်းစုတစ်ခုကြားလိုက်ရတာငါလိုက်ရှာနေအရာရှိရာစစ်တပ်ကပင်ဆင်ယူပြီးအင်္ဂလန်မိသားစုတွေနဲ့တူအပီးပိုင်ပြန်သွားပြီဒါဆိုရင်အဲ့ဒီပြည်စုတွေပြန်ရဖို့လမ်းဆုံးသွားပြီပေါ့ဟုတ်လားဦးလေးဖြောက်စိတ်ငါလည်းအဲ့လိုတွေးလိုက်မိတယ်။ဒါပေမဲ့ဆွဲမလျှော့ပဲဆက်ပြီးဆုံးသန်းတော့အရာရှိစီမှာနှစ်ပေါင်းများစွာထမင်းချက်လုပ်လာလူတယောက်တော့မြို့ပေါ်စားတော့ဆက်ဒီဇိုင်းမှာအလုပ်ဝင်လုပ်နေရလို့သိရတယ်။ငါအတွက်တဲလွန်စာရလူရညာဆိုပြီးထမင်းချက်ကြီးနဲ့တွေးပြီးရှင်းနီရောက်ပေါင်းတင်ရတယ်။ပြီးမှသူ့ဆရာအိတ်အောက်ပြီးဆုံးဆန်းကြည့်တော့အရာရှိနဲ့ခင်မင်းနဲ့ရှေးရောက်ပစ္စည်းစုဆောင်နဲ့ဂျူအဖိုးကြီးစီကိုအဲ့ဒီပစ္စည်းတွေရောက်နေနိုင်တယ်ဆိုတော့မျောလင်းချက်နဲ့ဂျူအဖိုးကြီးနေထိုင်တဲ့မန်တလေးကိုလိုက်ရတယ်။ငါလည်းမန်တလေးကိုရောက်အောင်အဖိုးရတည်သွားတာနှစ်လလောက်ရှိပြီလို့သိရတယ်။ဂျူအဖိုးကြီးတည်ပေမဲ့တားတယောက်တမီတယောက်ကြံသေးရဲ့ကွာ။အမွေတို့သူတို့နှစ်ယောက်ပဲခွဲဝေယူမှာတည်ထားတော့ငါမျောလင်းချက်တွေကရေးရေးလေးကြံနေတယ်။ဂျူအဖိုးရတည်ရန်ဆောင်ရေးတာပေးရတဲ့အမွေထင်းရှိနေရဲ့ရုံကန်ဝင်ပြီးစားရဲစားရဲနေကိုရှောက်ပွေးရတာပေါ့။ဒီအဖြစ်တွေကမင်းတို့တထိုင်နဲ့ပြုတ်ပြနေပြီမဲ့ငါအတွက်အချိန်တွေအများကြီးကုန်ခဲ့ရတာ။ရှိနေရဲ့ရုံကန်ကိုညဘက်လူကြီးတိတ်ချိန်ရောက်တော့မှခိုးဝင်ပြီးရှောက်ပွေးတော့ငါလိုချင်တဲ့တည်ရန်စာကိုတွေ့ရတယ်။အဖိုးရသူတို့လူမျိုးရဲ့ဓလေတိုင်းတည်ရန်စာကိုစိတ်ဆက်ရေးခဲ့တာကွ။သူကသားသမီးနှစ်ယောက်အပြင်အရာအခိုင်အစေတွေ driver မာလီထမင်းချက်ဘသူ့ငွေဘလောက်နဲ့ဘာပစ္စည်းပေးလိုက်ပါလို့အတိအကျအောင်ရေးထားခဲ့တာ။အဲ့ဒီပစ္စည်းစင်းတွေကြည့်တော့မှငါတို့ရှာပွေနေတဲ့နန်းမြအေးရဲ့ပစ္စည်းတွေကိုစင်းထဲမှာတွေ့လိုက်ရတာ။ဒါဆိုရင်စစ်တပ်ကအရာရှိရဲ့လက်ထက်ကနေပြီးဂျူအဖိုးကြီးစီကိုပစ္စည်းတွေတကယ်ရောက်သွားတာပေါ့။ဟုတ်တယ်ကွာငါလည်းဝမ်းတအားရနဲ့တည်ရန်စာကိုဆက်ဖက်ရတာအဖိုးရအဲ့ပစ္စည်းတွေနဲ့တူငွေတထောင်တတိကိုသူမတည်ခင်အနီးကပ်ပြုစုဆောက်ရှောက်ခဲ့တဲ့အိမ်ပေါ်မိမကြီးကိုပေးဖို့ရှိခဲ့တာမိမရဲ့အနမေကဒေါ်ညိုတဲ့ဒေါ်ညိုတတိကိုဆက်ပြီးဆုံးသန်းတော့မန္တလေးကတရုတ်တန်းမှာဘိမ့်မုံရောင်းနေရလို့သိရတယ်အဲ့ဒီဒေါ်ညိုနဲ့တွေ့ပြီးတော့မှငါလည်းနာကတောင်တဲ့ဘက်ကိုခြေဦးပြန်လဲခဲ့ရတာဒီလိုဒေါ်ညိုမှတားတယောက်ရှိရဲ့အဲ့ဒီသားစိုးသွန်းလို့မင်းမန္တလေးဌာနပိုင်ကကလူရမှုနဲ့အလိုရှိနေတဲ့ဝရံပြည့်တယောက်ပဲသူ့နာမည်ကကြောက်ခဲလို့ခေါ်တယ်။သီတာထင်ရှားတာကညာဘက်ပါပြင်မှာဓာတန်အမာရွတ်ကြီးရှိနေတာ။ထိုကအော်ရာရုတ်တရက်ရက်တန်လိုက်ပြီ။အဲ့လိုကျုပ်တည်ရဲ့ဗျ။ရှောက်ရဲ့အပေါင်းအသင်းတယောက်ပဲ။ကျုံနဲ့ဘသူယူတို့ပြားကမ်းပေါက်အလားလန်းရှူထဲမှာစကန်းချနေတာသူတို့လူစုပဲ။ကြောက်ခဲကသူ့မိခင်တော်ညိုစီကိုမကြာခဏတိတ်တဆိတ်လာရောက်တွေးဆုံနေ။အဲ့လိုတွေးဆုံရင်မိခင်ကျူအဖိုးကြီးပေးခဲ့တဲ့ပစ္စည်းကိုမြင်သွားပြီးအကုန်ယူသွားတော့တာပဲမိမအိနေနဲ့ဒီပစ္စည်းကိုဘယ်လိုတန်ဖိုးရှိမှန်းလဲမသိဘူးလေကြောက်ခဲယူသွားတော့လဲလွတ်လဲပေးလိုက်မှာပေါ့ကြောက်ခဲကတော့ဒီပစ္စည်းတွေအကြောင်းကောင်းကောင်းသိနေခဲ့တယ်ကွာတကယ်တော့ကြောက်ခဲဟာဟိုးအရင်ကတည်းကနေဆက်မှရှိရဲ့လူဆိုးရစားတယောက်စီကနန်းမြအေးရဲ့ပစ္စည်းကိုငါအလေးတော့လာကြတဲ့ကငါနောက်ကိုလိုက်နေအဖွဲထဲမှာပါခဲ့တာဒီအကြောင်းတွေလူဆိုးရစားစီကကောင်းကောင်းသိနေမှာပေါ့အခုတော့ဒီကောင်တွေသူရဲ့ဆရာတစ္ဆာဖောက်ပြီးနာကားတောင်းတဲ့လျှောက်ကုံကူးတယ်လို့ဓမြတိုက်တယ်လို့လုပ်ပြီးတော့နေပြောင်းလာပြီ။အော်ရဖြောက်စိတ်စီကရှုပ်ထွေးလိုက်အဖြစ်ပြက်ကြီးကိုအဆအဆုံနာထောက်မိရဲ့နော်။ဒီလောက်နှစ်တွေ့အကြာကြီးသဲလွန်စာနာကိုအမိရလိုက်နေနိုင်တဲ့ဦးလေးဖြောက်စိတ်ကိုတော့ချီးကျူးပါရယ်ဗျ။ဦးလေးသာဆုံတော့လို့မယ်ဆိုရင်မြန်မာပြည်အတော်ဆုံးဆုံတော့ဖွဲ့ပြီးရမှာ။ဒါငါအလို့ကဒီကိစ္စပြီးဆုံးတော့မှတော့ငါစိတ်ထဲမှာစိုးရိမ်နေမိတယ်ဟာ။ဒီကိစ္စပြီးသွားတာနဲ့ငါရဲ့စိတ်လှုပ်ရှားမှုတွေအားလုံးရပ်တန့်သွားမှာ ው ကွ။အော်ရာနဲ့ဖြောက်စိတ်တို့ဟာမနာရန်ခီးဆက်လေးဟာညနေစောက်အချိန်မှာတောင်မြင့်ကိုဖြတ်ပြီးဖောက်လုပ်ထားတယ်။ကိုကြီးကောက်ကခြေချင်းလမ်းတစ်ခုဥတိုင်းမိကြတယ်။အတန်းကြောင်သွားလာမိရောအစာအောက်တွေရောင်းချပုံရတဲ့ဆိုင်ငယ်လေးတစ်စုံနဲ့တဲအိမ်စုလေးတွေရှိတဲ့တောင်ပေါ်စကန်တစ်ခုရောက်လာတယ်။အော်ရာစိုက်တဲ့ဆိုင်နဲ့ဝင်ပြီးစကားပြောဆိုပြီးတော့ပြန်ထွက်လာပြီ။ကျုပ်တို့ဒီမှာပဲလားကုန်တယ်လို့ဆောက်ရမယ်ဦးလေ။သူတို့ရေမရောက်သေးဘူးလို့သိရတယ်။ဆိုင်ကိုမရောက်မီမှာခီးသွားပုံရတဲ့လူအချို့ရဲ့စားတောင်ရင်နဲ့အော်ဟစ်ပြောဆိုတဲ့မျိုးကြားနေရတယ်။ထို့အချိန်မှာဆိုင်ထဲကနေလူတယောက်တရင်တရင်ပြေးထွက်လာတယ်။ကျုပ်ကျုပ်ကိုငွေရယူပြီးအနိုင်ကျင့်လွတ်လိုက်တယ်လို့ပြောပြီးတတိကင်းလွတ်သွားလေရဲ့ဖြောက်စိတ်ကခေါင်းကုပ်ပြီး
ဒုက္ခတွေနဲ့တိုးနေပြီဘလို့လုံးမလဲအော်ရာရှေ့တတဲရောက်လာမှာတော့ရှောင်တော့လို့မဖြစ်ဘူးလေသူ့တတိယအရင်လုပ်ရမယ်လဲကြနေသူနာမှာဒူးထောက်ထိုင်ကြလိုက်တယ်ထို့အချင်းစိုင်းပါဝါနဲ့ဟိတ်ကောင်နဲ့မဆန်တဲ့ကိစ္စမှာဝင်မရှုံနဲ့လက်ဖြားနဲ့အောင်မထိနဲ့ကိုလန်းကိုသွားကြကျုပ်တို့တို့ဒုက္ခရောက်နေသူရှောင်လဲသွားလို့ထုံးစံမရှိပါဘူးမလောက်လေးမလောက်စားရင်အသားနာခြင်းမီထင်တယ်ငါအကြောင်းမသိသေးဘူးထင်တယ်လို့ကြိမ်းဝါလေဟာဖြောက်စိတ်ကကြည့်ုံနဲ့သိတာပေါ့လူကောင်ကြည့်ပြီးအချိန်မစီးဘူးဆိုတာလေပြီးတော့ဟောက်လူရဲ့ငွေရောအနိုင်ကျင့်ပြီးလူရက်ထားတယ်ဆိုတာခမရအချိန်မစီးရဲ့အပြင်အကျင့်မှမကောင်းဘူးဆိုတာဘသူမှသွားမေးစရာမလိုဟုတ်တာပေါ့ငါ့ကိုအဲ့လိုပြောလို့စိတ်မဆိုးငါအနိုင်ကျင့်လူရက်တက်တာလည်းအမှန်ပဲဒါကြောင့်မင်းတို့နှစ်ယောက်လည်းငါရဲ့တားကောင်တွေဖြစ်သွားပြီအဖိုးတန်ပစ္စည်းမှန်သမျှပေးစားစမ်းခတ်တာပဲအဲ့လို၆တန်းအောင်မကြောက်တတ်တာထို့အခါထို့လူကဒေါသပောက်ကွဲသွားပြီခြေလန်းကိုဖျောက်ဆိတ်စီဦးတည်လေးရဲ့ထို့အခါအော်ရာခမရရှုခြေတလန်းတိုးဖို့စိတ်မကူးနဲ့လက်တစ်ဘက်ကရိတ်ခနဲ့လှုပ်ရှားသွားတယ်။အော်ရာလက်ထရာတူးလေးရကျဲလောင်းနဲ့ညှို့ရိုက်ခတ်တဲ့အတူမျှတစင်ပြေးထွက်သွားလေရဲ့။မျှမျက်အုပ်ထိုးရဲ့လူရဲ့ဘေးကကပီးအနားရှိသစ်ပင်တခါနေစာတိုးဝင်သွားတယ်။ခမရနောက်ဘက်ကိုတေချာကြည့်လိုက်အောင်။သူ့ရဲ့နောက်ရှိသစ်ရွက်တွေစာနဲ့သွေးဆက်တို့လိမ့်စင်ကြလာတယ်။ထို့သောမျက်မှောင်ချုပ်ပြီးတေချာကြည့်လိုက်တော့သစ်ကောင်းတစ်ခုမှမွေတကောင်ရဲ့ဦးကဆွဲဝင်နေရမြားတယ်ကိုတွေ့ရတယ်။တစ်တန်းငန်းဆိုတာအစိပ်ပြင်းနေလို့ကြာဘူးတယ်။ထိလိုက်ရင်တော့တုံးကနေပဲ။တစ်တန်းငန်းကိုမြင်လိုက်တော့မျက်အုပ်ထုံးတဲ့လူရဲ့ဟန်ပန်မှုရပြောင်းလဲသွားလေ။မင်းရဲ့ပြစ်ချမှုကိုလောင်ပြောင်မှုရဲ့အတွက်တောင်းပန်ပါတယ်။မင်းကိုလူရက်ဖို့ကြံစည်မှုရဲ့အတွက်လည်းခွင့်လွတ်ပါ။မင်းတို့ဟောရီယာတရုတ်ဆိုင်မှာပြုစုပြစေ။ထို့အခါဖြောက်စိတ်ကမထင်မဲ့ပဲတကားနဲ့တွေ့ပြီဟေ့လို့အော်ဟစ်လေ။ထိုးချင်းလဲကြနေသူကလည်းတတိပြန်လဲလာပြီမြက်အုပ်ထုံးတဲ့သူကကတိပါအိရှုပ်လေးကိုထိုးသူစုပြန်ပေးလိုက်တော့ထိုးသူလည်းဝမ်းသာအာရနဲ့ထွက်သွားလေတော့တယ်အော်ရမြက်အုပ်ထုံးတဲ့လူကိုနာဝင်ဒီလိုမလုပ်ပါနဲ့သူတို့ကဆိုင်ထဲရှိကျူဖြာကြီးပေါ်မှာနေရယူပြီးမြက်အုပ်ထုံးတဲ့လူကကျုပ်နာမည်ငှထွားလို့ခေါ်တယ်လူတွေကတော့ကျုပ်ရဲ့နာမည်ရှိမှခုံဘိုးတစ်ခုတက်ပြီးဒါငှထွားလို့ခေါ်ကြတယ်အဲ့လိုခေါ်ရလဲအကြောင်းမဲ့တော့မဟုတ်ဘူးစကားရက်ပြီးထိုင်နေရင်မှာပဲလက်နှစ်ဖက်လုံးတပြိုင်တည်းလှုပ်ရှားလိုက်တယ်။ဓာငှထွားရဲ့လက်အစုံဘယ်အချံရောက်နေမှမသိရဲ့။ဓာပါလေးနှစ်လက်ကစိုင်တောက်မှာချိတ်ဆွဲထားတဲ့ပြောင်ကောင်းရဲ့မျက်လုံးနှလုံးထဲမှာဆွဲဝင်နေရဲ့။ထို့အခါဖြောက်စိတ်ကလက်ခုပ်တီးပြီးကောင်းလိုက်တဲ့လက်စာပဲ။ဓာငှထွားအဆွဲကုံပေါ်ဟာခမည်းနဲ့ထိုက်တယ်မှာတယ်။ကျုံနဲ့မယ်ကဖြောက်စိတ်လို့ခေါ်ပါတယ်။ဟောရီယာလူငယ်ကတော့အော်ရာတဲ့။ထို့အခါဓာငှထွားအော်ရာကိုကောင်းလေငါဘဝမှာဘသူမှအလျှော့ပေးကြရတဲ့ထုံးစံမရှိဘူး။မင်းရဲ့စိတ်တက်ကိုလေးစားတဲ့အနေနဲ့အော်ရာဆွေကောင်းလေးတို့ဓာငှထွားဒီနေ့အစပဲပါပဲလုပ်ပေးရလုပ်ပေးရအလျှော့ပေးပြီးအစင်သေးရှိနေပြီ။မင်းတို့မှလိုအပ်တဲ့အကူအညီရှင်ပြောအသက်ဆုံးမင်းဆောင်ရွက်ပေးမယ်လို့ကတိပေးရယ်။ဓာငှထွားအော်ရာကိုပြောလိုက်လေရောတယ်။ဒီနေ့မှတင်ဆက်ပေးသွားတဲ့တမိုးလုံးဖြောက်စဲရဲ့ဒုတိယပိုင်းလေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ရှင်။